တကယ်လက်တွေ့ဘဝထဲမှာအလုပ်လုပ်နေတဲ့အချိန်ပဲတကယ်လက်တွေ့အလုပ်ခွင့်မှာထင်ရှားတဲ့အချိန်ပဲကတော့လုပ်တဲ့လုပ်ထိုက်တဲ့အလုပ်ကောင်းအလုပ်မြန်မှန်သမျှကိုလုပ်ခြင်းနဲ့စိတ်ထက်သန်တာတရားတရားတရားရှင်တို့မဲ့ဆိုတော့ကုသိုလ်ကောင်းမှုမှန်သမျှကိုပြုလုပ်ခြင်းနဲ့စိတ်ထက်သန်တာတရားတရားဒီလိုရတဲ့တရားတရားအကောင်းတာပဲသူကတော့တရားတရားသိအကောင်းတာဆိုတာသူကတော့ရနာကုံမှာကံကံရဲ့အကျိုးရှိဝနောက်ဘက်ကိုသိယုံကြည်တာပဲလို့ပြောတာဟုတ်ရဲ့လားသူကတော့ကံကံရဲ့အကျိုးသိယုံကြည်တာပဲလို့ပြောတာမဟုတ်ဘူးသူကတော့တရားတရားသိအကောင်းတာပဲဆိုတာအများအားဖြင့်တော့သူကတော့အလူတန်အပေကံသိရဲ့ရောတာပဲလို့ပြောကြတာအမှန်ကတော့တရားတရားကအလူတန်အပေကံရဲ့ရောတာတစ်ခုတည်းမဟုတ်ပါဘူးလှုပ်တဲ့လှုပ်ထိုက်တဲ့အလုပ်ကောင်းအလုပ်မြန်မှန်သမျှကိုလှုပ်ချင်တဲ့စိတ်ထက်သန်နေတာတရားတရားဘာသာရေးဆန်းဆန်းပြောမယ်ဆိုရင်ကုသိုလ်ကောင်းမှုမှန်သမျှကိုပြုလုပ်ခြင်းနဲ့စိတ်ထက်သန်နေတာတရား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 ဆိုတာအဲ့ဒီလိုကုသိုလ်ကောင်းမှုမှန်သမျှပြုလုပ်ခြင်းနဲ့စိတ်ထက်သန်တာကိုခေါ်တာဆိုတော့အစစရရအစဉ်ပြေခြင်းတရားတရားရှိရမယ်ဆိုတာအစစရရအစဉ်ပြေခြင်းလုပ်တဲ့လုပ်ထိုက်တဲ့အလုပ်ကောင်းအလုပ်မြန်မှန်သမျှကိုလုပ်ရမယ်ကုသိုလ်ကောင်းမှုမှန်သမျှကိုလုပ်ရမယ်လို့ဆိုလိုတာကုသိုလ်ကောင်းမှုမှန်သမျှကိုလှုပ်ခြင်းနဲ့စိတ်ထက်သန်တဲ့တရားတရားရှိမှအစစအရာရာအစဉ်ပြေတာဒါနမှာပဲတရားတရားရှိဒါနကောင်းမှုပဲပြုနေဒါနနဲ့ပတ်သက်တဲ့ကောင်းကျိုးချမ်းသာတွေပြည့်စုံဒါနနဲ့ပတ်သက်ပြီးတော့အစစအရာရာအစဉ်ပြေမှာပေါ့သီလကောင်းမှုမရှိဘူးဆိုရင်သီလကောင်းမှုရှိမှရမယ်ကောင်းကျိုးချမ်းသာတွေမရအစစအရာရာအစဉ်မပြေတော့ဘူးစာဝေနေနဲ့ပတ်သက်လို့အစစအရာအစဉ်ပြေခြင်းရင်ဒါနကောင်းမှုမှာတရားတရားရှိရတယ်ဒါနကောင်းမှုမှာတရားတရားရှိခဲ့ရင်ဒါနကောင်းမှုမှာတရားတရားရှိနေရင်စာဝတ်နေရင်မှာအစစအရာရာအစဉ်ပြေပါတယ်။ကျမ်းမာရေးနဲ့ပတ်သက်လို့အစစအရာအစဉ်ပြေရင်သီလကောင်းမှုမှာတရားတရားရှိရပါတယ်။သီလကောင်းမှုမှာတရားတရားရှိခဲ့ရင်ရှိနေရင်ကျမ်းမာရေးနဲ့ပတ်သက်လို့အစစအရာရာအစဉ်ပြေပါတယ်။စိတ်ဓာတ်ရင်းရနဲ့ပတ်သက်လို့အစစအရာရာအစဉ်ပြေခြင်းရင်တမထကောင်းမှုမှာတရားတရားရှိရပါတယ်။သမထကောင်းမှုမှာတရားတရားရှိခဲ့ရင်ရှိနေရင်စိတ်ဓာတ်ရေးရမှာအစစရရအရှင်းပြပါတယ်စိတ်ဓာတ်ရေးရဆိုတာကစိတ်ဓာတ်ခိုင်မာတာစိတ်ဓာတ်ကြည်ညိုတာစိတ်ဓာတ်ရင့်ကျက်တာကိုပြောတာပါလောကရန်အာယုန်တွေဘာနဲ့ပဲကြုံကြုံမတုံ့လောက်တာစိတ်ဓာတ်ရေးရအရှင်းပြတာပေါ့ဝမ်းသာလွယ်ဝမ်းနည်းလွယ်မဖြစ်တာဟာစိတ်ဓာတ်ရေးရအရှင်းပြတာပေါ့အသေးလေးမှဉာဏ်ပညာနဲ့ပတ်သက်လို့အစစရရအရှင်းပြခြင်းရင်ဝိပဿနာကောင်းမှုမှာတရားတရားရှိရပါတယ်ဝိပဿနာကောင်းမှုမှာတရားတရားရှိခဲ့ရင်ရှိနေရင်အသေးအလေးမှဉာဏ်ပညာနဲ့ပတ်သက်လို့အစစအရာရာအစဉ်ပြေပါတယ်။ဒါနသီလသမထဝိပဿနာကုသိုလ်၄မျိုးနဲ့ဆက်ဆက်ပြီးတော့ပြောလိုက်တာပါ။အမှန်ကတော့ဒါနသီလဘာဝနာဝေယအပ္ပစာယနာဝေယဝိသပတ္တိဒါနပတ္တံနုမောဒနာဓမ္မတဝနာဓမ္မဒေသနာဒိဋ္ဌိစုကမ္မပုံရကရိယဝိတု၁၀ပါးကုသိုလ်ကောင်းမှု၁၀မျိုးလုံးမှတရားတရားရှိရမှာ။ကုသိုလ်ကောင်းမှု၁၀မျိုးပြည့်တဲ့စိတ်ထက်သန်နေတာတရားတရားပဲ။ဒါနသီလနိက္ခာမအစရှိတဲ့ပါရမီ10ပါးဖြည့်ရညနေစိတ်ထက်သန်နေတာတရားတရားပဲပါရမီဆိုတာလေလှုပ်တဲ့လှုပ်ထက်တဲ့အလုပ်ကောင်းအလုပ်မြတ်တွေကိုခေါ်တာပါလှုပ်တဲ့လှုပ်ထက်တဲ့အလုပ်ကောင်းအလုပ်မြတ်တွေကိုလှုပ်ချင်တဲ့စိတ်ထက်သန်နေတာတရားတရားပဲအစစအရာရာအစဉ်ပြေခြင်းတရားတရားရှိရမယ်ဆိုတာကိုပိုပြည့်စုံပြောလိုက်မယ်ဆိုရင်အစစအရာရာအစဉ်ပြေခြင်းရင်အစစအရာရာတရားတရားရှိရမယ်ဒါနမှာလည်းတရားတရားရှိရမယ်သီလမှာလည်းတရားတရားရှိရမယ်ဝေယဝိသမှာလည်းတရားတရားရှိရမယ်တရားနာခြင်းဆိုတဲ့ဓမ္မသဝနာမှာလည်းတရားတရားရှိရမယ်တရားဟောခြင်းကိုသိထားတဲ့တရားအသိကိုဖြန့်ဝေပေးခြင်းဆိုတဲ့ဓမ္မဒေသနာမှာလည်းတရားတရားရှိရမယ်တရားတရားရှိရမယ်ဆိုတာကဒီနေရာမှာယုံကြည်ရမယ်လို့ဆိုလိုတာမဟုတ်တော့ဘူးနော်ဒါနမှာတရားရှိရမယ်ဆိုတာလူရင်ချမ်းသာမယ်လို့ယုံကြည်တာကိုပြောတာမဟုတ်ဘူးလူရင်ချမ်းသာမယ်လို့ပြစ္ဆုတ်ဗန်တန်တရားမှာချမ်းသာတယ်ပြည့်စုံတယ်လို့လည်းယုံကြည်ရတယ်ယုံကြည်တဲ့အတိုင်းလေဒါနကောင်းမှုပြုနေတာကိုပဲဒါနမှာတရားရှိတယ်လို့ပြောတာပါဒါတော့အစစအရာရာဆင်ပြေခြင်းရင်အစစအရာရာမှာတရားတရားရှိရပါမယ်အစစအရာရာမှာတရားတရားရှိပြီဆိုရင်အစစအရာရာမှာအဆင်ပြေသွားပြီပေါ့ဒါကြောင့်ဆိုလိုက်ပါကုသိုလ်ပြေဝါလူတ္တယဒုက္ခလွတ်မြောက်မည်ကုသိုလ်ပြေဝါလူတရားဒုက္ခလွမြောက်မည်တရားတရားလေးရှိလို့ရှိရင်
ကုသိုလ်ကောင်းမှုတွေအမျိုးစုံပြီးတော့ကုသိုလ်တွေပြီးွားပါတယ်ကုသိုလ်တွေပြီးွားတဲ့အတွက်လူတာတွေလည်းရပါတယ်လူတာဆိုတာကတခုတည်းရှိတာမဟုတ်ဘူးเนาะဟိုကလေးလူကျင်တဲ့တရားလေးလူကျင်တဲ့ဟိုကောင်းကျိုးချမ်းသာလေးပြည့်စုံကျင်တဲ့ဒီကောင်းကျိုးချမ်းသာလေးပြည့်စုံကျင်တဲ့ လူတာကောင်းမှုကလည်းဘာကုသိုလ်ကောင်းမှုမျိုးမဆိုအကုန်ရှိနေရမှာတနည်းပြောဆိုရင်ကုသိုလ်တရားကလည်းဘယ်တရာမျိုးမဆိုအကုန်ရှိနေရမှာကိုယ့်ရဲ့လူတာလေးကဒါနကောင်းမှုရှိမှရမယ်ကောင်းကျိုးချမ်းသာလေးကိုလူတာတယ်ဘာလေးဖြစ်ခြင်းနဲ့ညာလေးဖြစ်ခြင်းနဲ့အဲ့ဒီဖြစ်ခြင်းတာလေးကဒါနကောင်းမှုရှိမှရမယ်အရာအဲ့ဒါကုမာကဒါနကောင်းမှုမရှိဘူးဒါနတရာမရှိဘူးဆိုရင်အဲ့ဒီလူတာရပါမလားမရနိုင်
ကိုယ်တော်ကောင်းမှုတွေကကောင်းတာလို့ကောင်းလို့ရတယ်ဆိုပေမဲ့သူ့အကြောင်းနဲ့သူ့အကျိုးဆိုတာရှိတယ်။ဒါနကောင်းမှုဒါရှိပြီးတော့သီလကောင်းမှုမရှိ။ဒါနတရားဒါရှိပြီးတော့သီလတရားမရှိဘူးဆိုရင်ဒါနကြောင့်ဖြစ်လျက်ပေါ်မှာစီးစဲဥစ္စာတော့ပြည့်စုံပါတယ်။ဒါပေမဲ့သီလမရှိသီလတရားမရှိတဲ့အတွက်အနာရောဂါများမယ်။ ပစ္စည်းဥစ္စာတွေချမ်းသာကြွယ်ဝပြီးတော့အနာရောဂါများကျန်းမာရေးအားနည်းနေတဲ့လူတွေဟာဒါနတရားသာရှိပြီးတော့သီလတရားမရှိခဲ့လို့စဉ်းစားတတ်တဲ့သူဆိုတော့ပြောမှာပေါ့လေဒါနကောင်းမှုဆွမ်းကြိုး၅ပါးထဲမှာကအာယုအသက်ရှိခြင်းဝဏအစင်္ဃာခြင်းဒုက္ခချမ်းသာခြင်းဗလခွန်အားခြင်းပြိဗာဏညံပညာခြင်းနဲ့အလှူဒါနလေးတစ်ခုထဲမှာကိုအသက်ရှိကျန်းမာဆိုတဲ့အကျိုးလဲပါနေတာပဲမဟုတ်လားစဉ်းစားကြရမရှိဘူး
ကျူလေးရတာပဲညာပညာကြီးတဲ့အကျိုးလေးရတာပဲဆွမ်းလို့တဲ့အကျိုးလေးဆွမ်းလို့တဲ့ကောင်းမှုလေးတခုကရတဲ့ရနိုင်ဆွမ်းရှိတဲ့ကောင်းကျိုးလေးအကုန်ထုတ်ပြောလိုက်တာဒါမဲ့ဆွမ်းလို့တဲ့ဒါနာလေးတခုပဲရှိပြီးတော့ဉာဏ်နဲ့သီလတို့ဘာဝနာတို့ဝိယဝုစတို့စတဲ့ကုသိုလ်ကောင်းမှုတွေမရှိဘူးဆိုတော့တန်တရားခင်းရည်ရှိသွားတဲ့အခါမှာကောင်းကျိုးချမ်းသာတွေမပြည့်စုံနိုင်ဘူးဒါနာကြောင့်စောရ
အကျိုးပေးမလို့တကယ်ကြီးလုပ်နေတာဒါပေမဲ့ကိုကအသိဘဝတန်မြာမှာသူတော်ဘာညံထိုင်တဲ့ပုဂ္ဂိုလ်ကိုနှိမ့်ချပြီးတော့ပြောဆိုခဲ့တယ်ဒီလောက်တော့ညံထိုင်ရကောင်းလားတကယ်ငတုံးကအပင်းနဲ့ညံမကောင်းတဲ့ပုဂ္ဂိုလ်ညံထိုင်တဲ့ပုဂ္ဂိုလ်ညံအားနေတဲ့ပုံမှာကဲ့ရဲ့ရှုံ့ချက်ကဲ့ရဲ့ရှုံ့ချက်အပြစ်ပြောခဲ့တယ်အကုသို့မပြောတဲ့မပြောတဲ့တည်းပြောတယ်ဆိုတော့သီလပြတ်တယ်ပဲပြောကြပါစို့သီလဆိုတာကကိုယ်နဲ့နှုတ်ဆောင်ထိန်းတာကိုနှုတ်မဆောင်ထိန်းမဲနဲ့ပြောချင်တယ်လို့ပြောလိုက်တယ်ဆိုတော့သီလပြတ်သွားတာပေါ့ညံထိုင်တဲ့သူကိုနှိမ့်ချပြီးပြောခဲ့တဲ့သီလပြတ်အကုသို့ကြောင့်ဆွမ်းလို့တဲ့ဒါနကောင်းမှုကြောင့်ညံမညာကြီးတဲ့အကျိုးပေးမလို့ဆိုတာဒီအကုသို့ကဝင်နှောက်ရှက်လိုက်တော့ဝင်ပြီးတော့ဟန့်တားထားလိုက်တော့ဝင်ပြီးတော့လက်ကပြထားလိုက်တော့ဝင်ပြီးတော့ပါမစ်ပိတ်ထားလိုက်တော့ညံပညာကြီးတဲ့အကျိုးပေးပါအောင်မလားမပေးတော့ဘူးဉာဏ်ပညာကြီးတဲ့အကျိုးကိုပါမပိတ်တာဘယ်သူကပိတ်တာလဲတိလပြက်တဲ့အကုသိုလ်ကပိတ်တာဒါကြောင့်မလို့တန်တရာခိရေရှည်သွားတဲ့အခါမှာဘယ်ကုသိုလ်လေးကတော့ဘလို့ဘလို့အကျိုးတွေများပါတယ်အသင်ရှင်နန္ဒမရင်မရနဲ့အောင်လို့ဘလို့ပဲပြောပြောသူ့အကြောင်းနဲ့သူ့အကျိုးရေရှည်သွားကြတဲ့အခါမှာတော့ကုသိုလ်တွေဘက်ပေါင်းစုံတောင်းပေါင်းစုံကရှိနေမှာကောင်းကျိုးချမ်းသာတွေလည်းဘက်ပေါင်းစုံတောင်းပေါင်းစုံကနေအကွက်စီစီပြည့်စုံမှာကောင်းကျိုးချမ်းသာတွေအကွက်စီတောင်းစီခြင်းနဲ့ဆိုရင်တရားတရားလည်းအကွက်စီတောင်းစီရမယ်တရားတရားအကွက်စီတောင်းစီမှာကုသိုလ်ကောင်းမှုတွေလည်းအကွက်စီတောင်းစီမှာပေါ့ဒါနကောင်းမှုတော့ရှိပါရဲ့ကိုယ်ကကိစ္စရလေးတစ်ခုနဲ့ပတ်သက်လို့အကူအညီလိုချင်နေပြီအလုပ်တစ်ခုနဲ့ပတ်သက်လို့အကူအညီလေးလိုအပ်နေပြီဟိုလူအကူအညီတောင်းလဲပဲအကြောင်းယူပြပြီးညင်ဒီလူအကူအညီတောင်းလဲပဲအကြောင်းယူပြပြီးတော့ရှောင်ဖဲကိုယ်ကအတိတ်ဘဝကဝိညာဉ်ဥစ္စာကုသိုလ်မှမရှိခဲ့ပဲသူတို့ဘာရဲ့ကုသိုလ်ကိစ္စသူတို့ဘာရဲ့အလုပ်ကောင်းအလုပ်မြတ်ဒီမှာအတက်တရောနဲ့ပါဝင်ကူညီဆောင်ရွက်ခဲ့တဲ့ဝေယဝိဆာကုသိုလ်မရှိခဲ့တော့ကို့အလုပ်တစ်ခုလုပ်မယ်ကြံကို့အခက်ခဲလေးတစ်ခုဖြေရှင်းမယ်ကြံကို့လူရင်ဆန္ဒလေးတစ်ခုဖြည့်ဆည်းမယ်ကြံကို့အကြံစီလေးတစ်ခုအောင်မြင်လုပ်မယ်ကြံကူညီမဲ့သူကမရှိဘူး။အိုးကို့အားကို့ကိုပြီးတော့လုပ်လိုက်ရတာပင်ပင်မမှခက်ခက်ခဲခဲမရှိဘူးလား။တချို့ဒီမှာကျတော့ကို့လုပ်နေတယ်လို့အတမွေးမညာလို့စီးပွားရေးလို့ဘာလို့မဆိုပေါ့လေ။ကိုကြီးမဲ့သူစောင်းချောင်းမဲ့သူတွေကဝိုင်းဝိုင်းကိုလဲလို့တချို့ကြတော့စီဝါရေးလို့အတံမွေးဝါညာလို့လဲပဲပင်ပင်မမှရုံးကန်လှူရှာတာပဲကုသိုလ်လူလေးတို့လုံမဲ့ဆိုရင်လည်းတခါတည်းပင်ပင်မမှဖက်ဖက်ကိုမောလို့ရုံးကန်လှူရှာရတယ်အကျိုးပေးတွေမကွာဘူးလားကွာတယ်အတံမွေးဝါညာလို့သူလည်းပဲလှူချမ်းသာတာပဲကိုလည်းပဲလှူချမ်းသာတာပဲချမ်းသာတဲ့အကျိုးကတော့ဒါနကြောင့်ဖြစ်တာပဲဒါပေမဲ့
ဝေယဝဇ္ဇကုသိုလ်တွေရှိကြတော့ဟောလို့ကြတော့ကုညီမဲ့သူစောင့်ရှောက်မဲ့လူဝမ်းဝမ်းလဲဆိုတော့ဘာမှသိခက်ခက်ခက်လုပ်လဲရတဲ့ဘုံမရှိဘူးကိုကိုကိုဟောမှာဟောရလာလို့တောင်းတန်ဖျားဖြစ်မိတယ်ဝေယဝဇ္ဇကုသိုလ်မရှိတဲ့ပုဂ္ဂိုလ်ကြတော့ပြန်မလိုက်တာကံကြမ္မာကငါကြမ္မာအညိုးရင်းနဲ့နှိမ့်ဆက်တယ်နဲ့ဖြစ်ကုန်တာသူများတွေကြတော့ကုညီငါကြတော့မကုညီလူတွေမျက်နှာလိုက်တယ်လောကက
Sasa yaya, sini ni ni, sasa yaya, tadi siam esure, sakaya lebu, cete miro, tuwa bala ino. Jube kuare, jube kuare, sana, nambo jama kuare, moku loloze, kudu kamu, juni zema kuga, jube ka kuare. Dana kamu tuku, juni zema loloze, kanzaya re, june, teya nare lu, luni jema loloze, kanzaya re, ju duwe la. Madu, tani apa madu da kana tare, loloze ma ku madu. ဒီစီဝိထုလေးဒီကိုလူလိုက်တယ်အလူကံဘုတ်ကိုလေးလူခံပြီးတော့ချမ်းသာသွားတယ်ကိုလူလိုက်တဲ့လူဝဲဘုတ်လေးအသုံးပြုပြီးတော့စသရဆင်းနေသွားတယ်ဆိုရင်ဝမ်းမြောက်ဝမ်းသာလေးဖြစ်လို့ပီတိလေးဖြစ်လို့ဝမ်းမြောက်ဝမ်းသာတဲ့စိတ်ကလေးနဲ့ပဲပြီးသွားတာပါတရားနာတယ်ဆိုရင်လည်းဝမ်းမြောက်ဝမ်းသာပီတိလေးမဖြစ်ဘူးလားဒါပေမဲ့ပီတိဖြစ်ရင်တသက်မြတ်တာမဟုတ်ဘူးတရားဘုဟုတ္တရာတွေတူးလ
အကျိုးပေးပေါ့အကျိုးပေးဆိုတာကစိတ်အကျိုးပေးဘဝအကျိုးပေးလို့နှစ်မျိုးရှိတာကိုပြုနေတဲ့ခိုက်တန်တဲ့ပြုပေးနောက်ပြန်စဉ်းစားနိုင်စိတ်မှခံစားတဲ့အကျိုးပေးတွေကြတော့စိတ်အကျိုးပေးလို့ခေါ်တာအများကအကျိုးပေးကောင်းလိုက်တာလို့ပြောရအောင်ဖြစ်နေတဲ့မျက်စိနဲ့မြင်တွေ့ရတဲ့အကျိုးပေးတွေကြတော့ဘဝအကျိုးပေးတွေပေါ့အဲ့တော့ဒါနာကမှုပြုနေစမှာဘဝမြတ်ဝါသားတဲ့စိတ်အကျိုးပေးလေးပြီးတာမှန်
shiu ni mesu no le, da te faga wibata na nyan ni pshe daga te fahin te ka na po. Da dama wibata na lu lu la lu pshe doare, kan za je pshe doavi. Da na da jang pshe da ho ye lang. Ma ho hu. Da na da jang gara wamya wanda, alu gan po guri, tong suwe ni da ji bi da wamya wanda pshe de juwe. Te an na ni de che ma jara, di nyan buhu dari du re juwa, ya ni ra. Di ro tan ya ma le di daime po, da na ka mu jang siwa usa du re ju, di ka ya ma po. ဘာသာသူတော်ဘာပြေဆုံးတာကြည်ဝမ်းနောက်ခဲ့တာကိုတရားနာတဲ့ကုသကောင်းမှုကအကျိုးပြီးတော့အတိညာဉ်ပညာကြီးမားတဲ့အကျိုးရမယ်ဉာဏ်ဤထက်မယ်ဉာဏ်ဤကောင်းမယ်ချက်စုနှစ်ခွက်ကမိတောင်ပြီးသားဘုသူကဘာလိပြောလဲပြောလဲဒိဗ္ဗလိတန်သဘောပေါက်တာပဲတန်နားလဲတာပဲတရားနာခဲ့တဲ့ဓမ္မသဝနာကုသိုလ်ရှိခဲ့တဲ့တနည်းပြောဓမ္မသဝနာတရားလေးရှိခဲ့တော့ဖြစ်လျာကွာအဲ့ဒီတရားကအကျိုးပြီးဉာဏ်
ိုက်စားခြင်းနဲ့စိတ်ရှိမှကြွယ်ဝရတရားနာကြတဲ့ကုသိုလ်တရားနာကြတဲ့တရားတွေအားကောင်းခဲ့ရင်ဖြစ်လျာဘဝတရားဘုဟုတာပဲဖြစ်ဖြစ်လောကဘဟုတာပဲဖြစ်ဖြစ်လိလလိုက်စားခြင်းနဲ့စိတ်တွေထက်သန်တယ်ထက်သန်တဲ့အတိုင်းလိလလို့ဘုဟုတာတွေလည်းကြွယ်ဝရတယ်ကိုယ်ကတမန်တရားကြီးလိုက်ပြီးတော့မလိလတော့မှဘုဟုတာဖြစ်เสียရတဲ့တွေကိုယ်လာပြောမဲ့သူကိုယ်လာရှင်းပြမဲ့သူကိုယ်လာသတင်းပေးမဲ့သူပေါ်များတယ်အဲ့လိုအပြင်ဓမ္မတဝနာတရားလေးကြောင့်ဖြစ်လျာဘဝဘုဟုတ္တရီတို့အဋ္ဌဉဏ်တို့တဲ့အကျိုးတွေမပေးဘူးလားပြုစေခိုက်တာမှာကိုကပေးနေတာပါဒါကြောင့်ကုသိုလ်လေးတစ်ခုကိုဝါသနာပါတဲ့တစ်ခုဝါသနာပါတဲ့ကုသိုလ်လေးတစ်ခုလွတ်ဝင်တဲ့တာဝန်ကြီးရဲ့လားလူတာဝန်မကြီးပါဘူးသူတော်ကောင်းတာဝန်မကြီးသေးပါဘူးတရားတရားတကယ်ရှိတဲ့တရားတရားအစစ်မှန်ကိန်းနေတဲ့သူတော်ကောင်းတယောက်ဆိုတာကကုသိုလ်ကောင်းမှုမှန်တမ်းများကိုပြုလို့ခြင်းနဲ့စိတ်ထက်သန်နေရပါတယ်ကိုယ်တော်ကောင်းမှုမှန်တယ်ပြည့်တဲ့စိတ်ထက်သန်တာကိုတရားတရားလို့ခေါ်ပါတယ်ဆိုတဲ့အဓိပ္ပာယ်ဖွင့်ဆိုချက်လေးကကိုယ်သဘောနဲ့ကိုရမ်းသမ်းပြီးတော့ဖွင့်ဆိုပေးထားတာမဟုတ်ဘူးတရားတရားနဲ့ပတ်သက်တဲ့မြတ်စွာဘုရားဟောထားတဲ့ပါဠိတော်ကြီးလေးကိုအာယုံပြုပြီးတော့အဓိပ္ပာယ်ဖွင့်ဆိုပေးထားတာဟိုတိဌာနသုတ်တန်လို့ခေါ်တဲ့သုတ်တန်တစ်ခုမှကြတော့မြတ်စွာဘုရားကတရားတရားရှိတဲ့လူရဲ့အရေးအသွေးသုံးမျိုးဟောထားပါတယ်တရားတရားရှိတဲ့လူဟာသီလရှိတဲ့ယဟန်တော်တွေကိုလည်းဖူးမြော်ခြင်းနဲ့စိတ်ရှိတယ်သူတော်ကောင်းတရားနာကြားခြင်းနဲ့စိတ်ရှိတယ်ဆွေပြေကလှူဒန်းရတာမွေလျော်တယ်တရားတရားရှိတဲ့ရည်သေးဘယ်နှမျိုးလဲ၃မျိုး၃မျိုးပြောကြည့်ပေါ့၃ချက်ဆိုတော့မှတ်ရတာလွယ်ပါတယ်နော်အဲ့ဒီ၃ချက်ထက်ကတတိယချက်ဖြစ်တဲ့ဆွေပြေကလှူဒန်းရတာမွေလျော်တယ်ဆိုတဲ့အချက်ကိုပဲအ
အကြထဲမှာကအပြောများကြတာသူကတရားတရားသိအားကောင်းတာပဲဆိုရင်သူအဘေကံသိချက်ရောတာပဲသူအစွန်အကျဲသိချက်ရောတာပဲသူသိလက်ဖွာတာပဲစသဖြင့်ပြောကြတာပေါ့အမှန်ကတော့စွန့်ကျဲဘေကံကတရားရောတာနဲ့လက်ဖွာတာနဲ့မတူပါဘူးနော်အဲ့တော့အလူတန်းအဘေကံရောတာကိုတရားတရားရှိတယ်လို့ပြောကြတာအဲ့ဒါလေတရားတရားပါပဲတရားသူတော်ကောင်းတရားနာကြခြင်းနဲ့စိတ်ရှိတာလေတရားတရားပါပဲ ဖုန်ကြီးညာသွားမှလည်းဝါသနာမပါဘူးတရားနာဖို့လည်းစိတ်မဝမ်းစားဘူးလူအပ်တန်းမှလည်းနှစ်မျိုးတွတ်လိုက်တာလွန်ရောဆိုရင်တော့ကို့မှာတရားတရားမရှိသေးဘူးလို့သာကို့မှာတရားတရားခံပါလွန်လာတယ်လို့သာဆုံးဖြတ်ချက်ချလိုက်ပါတော့ဟိုသူ့ဘုဒီတုဒ္ဓံမှာကြတော့တရားတရားရှိတဲ့သူရဲ့အရေးအသွေး တရားတရားရှိတဲ့ပုဂ္ဂိုလ်ကလှူဒန်းပေးခြင်းနေရာနဲ့တင်ပြောနေတာမဟုတ်ပါဘူးသီလကောင်းမှုမှလည်းပျော်ပါတယ်ငါးပါးသီလကိုလည်းခေါ်ဖို့ပစုကဲ့သို့မြေအောင်ဆောင်ထင်းနေဥပုံနေတွေသုံးဖို့တနေ့ကနေနေတွေသုံးဖို့ကိုအစဉ်ပြည့်တဲ့နေတွေမှလည်းရှင်ပါသီလကိုးပါးသီလဆယ်ပါးသီလဥပုံသီလတွေစောင့်ထင်းပါတယ်ကိုကျင့်သီလကိုအသက်တမျှမျက်နှာတန်ဖိုးထားပါတယ်ဒါနာကောင်းမှုတွေအများကြီးပြုနေသီလတွ
ကိုကတိလဆက်ပြီးတော့ပစ္စည်းဥစ္စာရှာတယ်တိလဆက်ပြီးရတဲ့ပစ္စည်းဥစ္စာတွေနဲ့အကြီးအကျယ်လူတိုင်းနေရင်ဒါနာကောင်းမှုကသိကြီးကျယ်သိညာပြလို့နဲ့အတွက်တိလမလုံးနဲ့အကုသိုလ်လေးကသူ့အလိုလျောက်ပျောက်သွားလိမ့်မယ်လို့ထင်နေကြတာမပျောက်ပါဘူးဒါနာကဒါနာသူ့အကျိုးပေးပါလိမ့်မယ်တိလကတိလသူ့အကျိုးသူပေးပါလိမ့်မယ်တရားတရားတခေရှိရင်ဒါနာကိုကြီးပဲဆောင်းပေးပြီးတော့မလုပ်ပါဘူးကိုယ်ချင်း
ကိုယ်တော်တရားဝေကြီးလည်းနားတယ်တရားတွေခွေလေးလည်းမကြမ်းမကြမ်းဖွင့်ပြီးတော့နေစင်းနေစင်းဖွင့်ပြီးတော့နားတယ်တရားစာအုပ်တွေလည်းအမြဲတမ်းပြန်ဖတ်ရှုတယ်တရားပေါ်တမန်တော်ဘုဒ္ဓလူကိုမရှင်းတာရှင်းရင်လည်းရှင်းအောင်ပြောပြပေးနိုင်တဲ့ပုဂ္ဂိုလ်တွေစီချင်းကပ်ပြီးတော့မိမြန်နဲ့စုံစမ်းနေနားယူတယ်မှတ်သားတယ်တရားတရားရှိတဲ့ပုဂ္ဂိုလ်ဟာတရားဘုဒ္ဓတာလိလလိုက်စားပါတယ်အခုလိုသာန
Parido muyeni de pali de malila na nama siaro tangara de gabi de gatomo jaja jema nanan sasa abe makan lila biro ma nicho hotare te yari buro na jate ne mangara de ana abe da disuranga dunyo kusara no hola siaro tangara de abe makan biro lila tare harigo nicho hara mo gula taguma kumusa jemusu no nyan lupo တရားတရားရှိတဲ့ပုဂ္ဂိုလ်ဟာမိကောင်းဆွေကောင်းတွေနဲ့လေပေါင်းသင်းပါတယ်မိကောင်းဆွေကောင်းသူတော်ကောင်းဘုံတို့ပုဂ္ဂိုလ်တွေနဲ့ပေါင်းသင်းတယ်ဟိုကိုတယောက်ထဲပေါင်းတာလုပ်လို့လေပြီးတာပဲဆိုပြီးတော့ဒီလိုသဘောမထားပါဘူးပညာရှိသူတော်ကောင်းတွေနဲ့တွေ့မိကောင်းဆွေကောင်းသူတော်ကောင်းတွေနဲ့တွေ့ပေါင်းသင်းတော်တာပါပဲအခါအားလျော်စွာပေါ့အမြဲတမ်းကြီးလိုက်ပေါင်းတယ်လို့မဆိုလိုပါဘူးတရားတရားရ
င်ကိုယ့်ထဲအသက်ငယ်တဲ့ပုဂ္ဂိုလ်ကထောက်ပြလာပါစေ။အဲ့ဒီထောက်ပြလာမှုကိုလေးလေးစားစားခံယူပြီးတော့အဲ့ဒီအဖြစ်ကိုဖယ်ရှားလိုက်ပါလေ။တရားတရားရှိတဲ့ပုဂ္ဂိုလ်ဟာပြောဆိုဆုံးမရလွယ်ကူတယ်။ကိုယ့်ရဲ့အဖြစ်ကိုသူတစ်ပါးကထောက်ပြလာတယ်ဆိုရင်ကိုဉာဏ်လေးနဲ့စဉ်းစားကြည့်စဉ်းစားကြည့်ရလို့တကယ်ကိုပြုမြတ်မဲ့အပြစ်ပါလားဆိုတာသိရင်အဲ့ဒီအပြစ်ကိုကိုယ့်ထဲငယ်တဲ့လူကထောက်ပြလာပါစေအဲ့ဒီအပြစ်ကိုဖယ်ရှားပြလိုက်ပါလေအပြစ်ကိုထောက်ပြတဲ့ပုဂ္ဂိုလ်ကိုလည်းကိုယ့်ထဲတသက်ငယ်ရွယ်ပါစေကျေးဇူးတင်လို့မဆုံးတော့ဘူးငါလူလူပြောရကောင်းလားငါလူလူဆရာလာလို့ရကောင်းလားဆိုပြီးတော့မာနနဲ့တင်းခံနေတယ်ဆိုရင်တော့တရားတရားမရှိလို့တရားတရားအာနေလို့တရားတရားရှိတဲ့ပုဂ္ဂိုလ်ဟာအတူနေအတူချင်းပုဂ္ဂိုလ်သတင်းသုံးပုံပုဂ္ဂိုလ်ဓမ္မမိတ်ဆွေပုဂ္ဂိုလ်တွေအပေါ်မှာလေကုညီရိုင်းပင်တတ်ပါလေတနည်းအားဖြင့်ပြောမယ်ဆိုရင်ဝေယဝဆအလုပ်ကိုလေမွေ့လျော်ပါလေကိုယ့်ရဲ့ဓမ္မမိတ်ဆွေအချင်းချင်းရဲ့ကုသိုလ်ကိစ္စတွေမှာတရားဓမ္မကိစ္စတွေမှာကုညီဆောင်ရွက်ပေးပါလေတရားတရားရှိတဲ့ပုဂ္ဂိုလ်ဟာအစင့်မြင့်တရားတွေကိုလေလူလားပါလေ
ကိုယ့်ရဲ့လက်ရှိကုသိုလ်ပမာဏနဲ့ကျင့်တဲ့မနေဘူးလက်ရှိကုသိုလ်ပမာဏတွေများတဲ့များအောင်ကြိုးစားရတယ်ကိုယ့်ရဲ့လက်ရှိတရားအစင့်နဲ့ကျင့်တဲ့မနေဘူးလက်ရှိတရားအစင့်ထက်မြင့်တဲ့မြင့်အောင်ကြိုးစားရတယ်ကိုယ့်ရဲ့လက်ရှိတရားအစင့်နဲ့ကျင့်တဲ့မနေဘူးလက်ရှိတရားအစင့်ထက်မြင့်တဲ့မြင့်အောင်ကြိုးစားရတယ်ကိုယ့်ရဲ့လက်ရှိကုသိုလ်ပမာဏကိုယ့်ရဲ့လက်ရှိတရားအစင့်နဲ
ဒီကိစ္စမှာဝရိယကြီးမာပါတယ်ဒါနမှာမဟုတ်သီလမှာမဟုတ်ဝိယဝစ္စမှာမဟုတ်ဘယ်ကုသိုလ်ကိစ္စမျိုးမှာမဆိုလုံလဝရိယကြီးမာပါတယ်ဒီခုနှစ်ချက်ကတော့အာလုံးလေးလာနိုင်ကျင့်သုံးလို့လွယ်ကူပါတယ်နောက်လေးချက်ကတော့တရားတရားရှိတဲ့ပုဂ္ဂိုလ်ဟာဇံရအောင်ကျင့်နိုင်တယ် တရားတရားရှိတဲ့ပုဂ္ဂိုလ်ဟာဒိဗ္ဗစက္ခုအဘိညာဉ်နဲ့တတဝရရဲ့သုတိပရိသန္တိကိုသိအောင်ကြိုးစားနိုင်တယ်တရားတရားရှိတဲ့ပုဂ္ဂိုလ်ဟာအာသဝကယအဘိညာဉ်နဲ့လေကိလေသာအာသဝတွေကုန်ခန်းသွားအောင်အားထုတ်နိုင်ပါတယ်အာသဝကယအဘိညာဉ်ဆိုတာကတော့အရဟတမေအရဟတဖို့ကိုပြောတာပါပဲအရဟတမေညာအရဟတဖို့ဉာဏ်နဲ့ကိလေသာအာသဝတရားတွေကိုကုန်ခန်းအောင်အားထုတ်နိုင်ပါတယ်တရားတရားရှိတဲ့ပုဂ္ဂ
ho ye la ma ho hu tila sang khai na le tara tiya tiya na ra le tara tiya wo ya wo sa lut da le tara tiya tiya bhavana a thut da le tara tiya o na song yahana phit twa da ku ga tara tiya ta ya myat sa pya ho da le di tara tiya ne pat da le tiya ro di hman lo tawa tha ji hman ji de lo ji pi do nga ma ba tara tiya le lu ni de de le ba tara tiya le a ne ni de de le အမြဲတမ်းတိုက်ဆိုင်စစ်ဆေးပြီးတော့ကိုယ့်ရဲ့လူနေတဲ့တရားတရားအမြဲတမ်းရှိနေရမှာပဲကိုယ့်ရဲ့အာနေနေတဲ့တရားတရားအားကောင်းအောင်အမြဲတမ်းလုပ်နေရမှာပဲတရားတရားကဘယ်ကြမှာအထွတ်ထွေရောက်ကလေးဆိုရင်တော့ယဟနာရှင်မှာပဲအထွတ်ထွေရောက်ပါလေခုနတရားတရားရှိသေးရည်သေးဆက်တမျိုးတည်းမှာအရဟတမေအရဟတဖို့နဲ့ကိလေသာအသောတွေကုန်ခန်းအောင်အထုတ်နိုင်တယ်လို့ဆိုထားတာဆိုတော့အရဟတမေညာကိုရမှာယဟနာရှင်မှာပ
ရရှိမှာစိတ်ကြီးမှာကုသိုလ်ကောင်းမှုတွေမျိုးစုံလို့ဖြစ်တဲ့ကုသိုလ်တွေပြေဝကုသိုလ်ပြေဝမှာလူတရားနောက်ဆုံးဒုက္ခလွတ်မြောက်မည်တန်တရားကိုဆင်းရဲဒုက္ခရဟန္တာဖြစ်သွားပြီဆိုမှတန်တရားကိုဆင်းရဲကနေလွတ်မြောက်သွားပြီပေါ့ဒါပေမဲ့လို့အဲ့ဒီတရားတရားတွေကပုရုဇဉ်ဘဝမှာရှိနေတဲ့တရားတရားတွေကနိဗ္ဗာန်ကိုမျက်မှောက်ပြုဖို့ဆိုတဲ့ဥဒိကျက်လေးတော့ရှိရမှာပေါ့နိဗ္ဗာန်
င်မာနဲ့ဘဝခန္ဓာတန်ရာရဲ့အပြစ်ကိုမြင်ဘဝခန္ဓာတန်ရာရဲ့အပြစ်ကိုမြင်တဲ့အတွက်ဒီဘဝခန္ဓာတန်ရာကိုလိုချင်တဲ့စိတ်မရှိကိုဘာပဲလို့လို့ကိုဘာကုသိုလ်ပဲပြုသည်မြကုသိုလ်တွေအကုန်လုံးပြုသည်မြအလုံကောင်းအလုံးမြတ်တွေအားလုံးဟာဘဝခန္ဓာတန်ရာကလွတ်မြောက်ဖို့အတွက်ပဲယုံနာခန္ဓာလုံးဝမရှိတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့အတွက်ပဲအဲ့ဒီလိုလေးပိုင်ပိုင်နဲ့ဆုံးမချက်ချလိုက်ပြီဆိုရင်တော့နိဗ္ဗာန်ပစ္စည်းရောနိဗ္ဗာန်ပစ္စည်းနဲ့ဘာလို့လို့မဆိုးတောင်းမှကိုလှုပ်လိုက်တဲ့ညာအလုံကောင်းအလုံးမြတ်တွေကိုပြုတ်လိုက်တဲ့ညာကုသိုလ်ကောင်းမှုတွေဟာနိဗ္ဗာန်ရဲ့အထောက်အပံ့ဖြစ်သွားပါတယ်ဒါပေမဲ့ထင်ရှားတဲ့အခါမျိုးတွေမှာတော့နိဗ္ဗာန်ပစ္စည်းရောဟောတူဆိုရမှာပေါ့ဗောဓိညာတစ်ခုကိုယဉ်မှားထားတယ်ဆိုလဲကိုယဉ်မှားတဲ့ဗောဓိညာရဲ့အထောက်အပံ့ဖြစ်ပါစေလို့ဆိုရမှာပေါ့အခါခါတည်းကြီးဆိုနေရမယ်လို့မဆိုလို့ဘူးနော်ကုသိုလ်ပြေဝလူတရားဒုက္ခလွန်မြောက်မည်တရားတရားဆိုတာကုသိုလ်ကောင်းမှုမှန်တယ်မြတ်ပြုလုပ်ခြင်းနဲ့စိတ်ထက်သန်တာကိုခေါ်တာအဲ့တော့ကုသိုလ်ကောင်းမှုမှန်တယ်မြတ်မှာပြုခြင်းနဲ့စိတ်ထက်သန်ပြီးတော့ကုသိုလ်ကောင်းမှုမှန်တယ်မြတ်လုံနေမှာတော့လူတားတွေလည်းအကုန်ရပြီးတော့ဒုက္ခတွေလည်းအကုန်လွတ်တာပေါ့တရားတရားရှိတဲ့လူရဲ့ကောင်းကျိုး၅မျိုးဆိုပြီးတော့လည်းမြတ်စွာဘုရားခေါ်ထားပါတယ်လောကမှာပညာရှိသူတော်ကောင်းတွေရှိကြပါတယ်အဲ့ဒီပညာရှိသူတော်ကောင်းတွေဟာမေတ္တာပို့ဆရာရှိရင်လည်းတရားတရားရှိတဲ့သူကိုပဲအရင်ဆုံးမေတ္တာပို့ကြပါတယ်
ကြွားစရာရှိရင်လေတရားတရားရှိတဲ့သူစီကိုပဲအရှင်ဆုံးကြွားကြပါတယ်အလှူခံစရာရှိရင်လေတရားတရားရှိတဲ့သူစီကပဲအရှင်ဆုံးအလှူခံကြပါတယ်တရားဟောစရာရှိရင်လေတရားတရားရှိတဲ့သူကိုပဲအရှင်ဆုံးတရားဟောကြပါတယ်ပြစ္ဆုတ်ပန်ကောင်းကျိုး၄မျိုးပါတန်တရားကောင်းကျိုးတွေနဲ့ကြတော့တရားတရားရှိတဲ့လူသေလွန်သွားရင်လူပြည်နတ်ပြည်ကောင်းရာသူဂရီကိုပဲရောက်ရပါတယ်တရားတရားရှိတဲ့အရေးသွေး ဘယ်နှမျိုးလဲအဲ့ဒီ၅မျိုးထဲမှာရှေ့၄မျိုးကပြစ္ဆုတ်ပန်ကောင်းကျိုးအဲ့ဒီ၄မျိုးကလည်းနှိမ့်ချလိုက်တော့ပညာရှိသူတော်ကောင်းတွေရဲ့အထူးချီးမြှောက်မှုကိုခံယူရခြင်းပဲပညာရှိသူတော်ကောင်းတွေဟာမေတ္တာကရုဏာသဘောတရားအရာတတဝါအလုံးကိုဒန်းတူညီမျှချီးမြှောက်ခြင်းပေမဲ့တရားတရားရှိတဲ့သူကိုပဲချီးမြှောက်ရပါတယ်တရားတရားရှိတဲ့သူကိုပဲချီးမြှောက်ခွင့်ရပါတယ် ဆင်းရဲတဲ့ပုဂ္ဂိုလ်တွေကသူဆင်းရဲတွေကိုချီးမြှောက်တဲ့နေရာမှာနာမည်ကြီးတဲ့အရှင်မဟာကတ္တပါလို့ဆိုရင်လေဆင်းရဲတဲ့လူမှန်တဲ့ကိုအကုန်ချီးမြှောက်အကုန်လုံးကိုချမ်းသာစေချင်တာပေါ့မေတ္တာကရုဏာသဘောတရားကတော့ဆင်းရဲတဲ့လူမှန်တဲ့ကအကုန်လုံးချမ်းသာစေချင်တာပဲဒါပေမဲ့လို့အကုန်လုံးကိုချီးမြှောက်လို့မရဘူးကိုချီးမြှောက်ခြင်းတဲ့ပုဂ္ဂိုလ်ကိုချီးမြှောက်မဲ့ပုဂ္ဂိုလ
ခင်မွေကိုက်ခံရပြီးတော့သိအပေလေးကိုရောက်မယ်ဆိုတာသိတယ်သိတော့သူ့စီသွားသူ့လေတော်တဲ့စားဖို့ယူလာတဲ့ပေါမမုံကလေးသွားလူခံမှာပဲဒါဆိုရင်တော့သိရင်တာဝရဏနတ်ကြီးရောက်နိုင်တယ်ဒါပေမဲ့မိဘရဲ့နှလုံးသားရဲ့ဒါတရားရှိလားမရှိလားအရင်ဆုံးလှမ်းကြည့်လိုက်သေးတယ်ကြည့်လိုက်လို့ဒါတရားရှိတယ်ဆိုတာတွေ့တော့မှလေတော်တဲ့ဆွမ်းခန်းကြွမိဘလှူတဲ့မိဘကလည်းသူစားမဲ့ပေါပေါမုံလေးတွေအကုန်လုံးရှင်မကသဘကိုလှူလိုက်အဲ့ဒီပေါပေါမုံလေးတွေမိဘရဲ့ရှိမှာပဲဖုံးပြီးဝမ်းမြောက်ဝမ်းသာတွေဖြစ်အဲ့ဒီအချိန်မှာပဲမွေးကပ်လို့သေးတာဝရဏနတ်ကြီးရောက်သွားပါလေတရားတရားကိုအရင်ကြည့်ပြီးမှတရားတရားရှိမရှိအရင်ကြည့်ပြီးမှချိန်မြောက်တော်မူတာပါမောင်ပုံနာတို့ချိန်မြောက်မယ်ဆိုတော့လေရှင်သာရိပုတ္တရာတရားတရားရှိမရှိလှမ်းမကြည့်ရဘူးလားကြည့်ရတာပဲအလူခံတဲ့ကိစ္စမှမဟုတ်ပါဘူးတရားတရားရှိဖြစ်ကြည့်ပြီးမှပညာရှိသူတော်ကောင်းတွေကချိန်မြောက်ကြတာပါဆရာတော်တန်ဃာတော်တို့ရဲ့တရားတော်မှတချို့ပြောလို့ရှိတယ်ဒီတရားတော်မှတွေတို့ဆရာတော်နဲ့တွေ့တာဘာမှမကြသေးပါဘူးဆရာတော်ကဘာဖြစ်လို့သူတို့ကိုဒီလောက်တောင်ဦးစားပေးနေရတာလဲတို့ကဆရာတော်နဲ့ရင်းနှီးနေတာကြားလာပြီသူတို့ကမနေ့တနေ့ကမှရင်းနှီးတာဘာဖြစ်လို့ဆရာတော်ကသူတို့ကိုတို့ထဲပို့ပြီးတော့အရေးဆိုင်နေရတာလဲပို့ပြီးတော့ခွင့်ရပေးနေရတာလဲတို့ဆရာတော်ကအစ်စ်တွေ့ရင်အဟောင်းမိတတ်တယ်စသည်အားဖြင့်ကိုယ့်ထက်ပိုဦးစားပေးခံရတဲ့သူကိုယ့်ထက်ပိုပြီးတော့ဦးစားပေးခံရတဲ့သူဥပမာမနာလိုဖြစ်တဲ့အခါမှာဆိုလကောင်ဒါမှမဟုတ်အဲ့ဒီဦးစားပေးခံရတဲ့သူကိုအမြင်ကက်လို့ဆိုလကောင်စကနာထုတ်ပြီးတော့မပြောတတ်ကြဘူးလားပြောတတ်ကြတယ်အဲ့ဒါတရားတရားရဲ့သဘောတဘာဝတရားတရားရဲ့အစွမ်းတတိကိုနားမလည်လို့ပြောတာဖယားသားတော်ဆရာတော်တန်ဃာတော်တွေဆိုတာကတရားတရားအမှုအရင်အထူးအပါကိုကြည့်ပြီးတော့ပဲချီးမြှောက်ကြတာပါအရိယာရှင်မြတ်တွေယဟန္တာရှင်မြတ်တွေမှမဟုတ်ပါဘူးပုရုษရှင်တန်ဃာတော်တွေလည်းတရားတရားကြည့်ပြီးတော့ပဲချီးမြှောက်ကြတာတရားတရားကြည့်ချီးမြှောက်တယ်ဆိုလို့များများလူတွေလူကိုချီးမြှောက်တယ်လို့ဆိုလိုတာမဟုတ်ဘူးနော်ခုနပဲပြောခဲ့ပြီးပြီတရားတရားဆိုတာကလူချင်းတိုင်းချင်းနဲ့စိတ်ထက်သနာတစ်ခုတည်းကိုပြောတာမဟုတ်ဘူးတချို့ဆိုဘာမှမလူပါဘူးဟိုလူချင်းနဲ့စိတ်မရှိလို့မလူတာမဟုတ်ဘူးနော်ထူထူထူမြန်မြဆဆလှူနေတာတော့မဟုတ်ဒါပေမဲ့ဝေယဝစ္စမာတရားတရားရှိလို့ကိုဆရာတော်တန်ဃာတော်တွေကအထူးဦးစားပေးတယ်အထူးကြီးမြောက်တယ်ကိုမြန်မြလှူတဲ့လူထက်တောင်ကိုဦးစားပေးတာတည်းမရှိဘူးလားရှိတယ်တရားဆိုတာကလှူတာတခုတည်းမဟုတ်ဘူးတချို့ကြတော့ဝေယဝစ္စဒီမှာတရားတရားအားကောင်းလို့ကြီးမြောက်တယ်တချို့ကြတော့သီလကောင်းမှုဒီမှာတရားတရားအထူးအားကောင်းလို့တရားနာတဲ့ကိစ္စတွေတရားဘုဟုတ္တလေးထားတဲ့ကိစ္စတွေစသည်အားဖြင့်ပေါ့တရားဘာဝနာလို့အားထုတ်တဲ့ကိစ္စတွေမှာတရားတရားအားကောင်းလို့စသည်အားဖြင့်တရားတရားအားကောင်းမကောင်းကိုကြည့်ပြီးတော့ပဲချီးမြှောက်ကြတာပါပညာရှိသူတော်ကောင်းတို့ရဲ့အထူးဦးစားပေးချီးမြှောက်မှုကိုခံယူခြင်းနဲ့ဆိုရင်ကိုယ့်ရဲ့တရားတရားကိုမြင့်တင်ထားယုံပဲပညာရှိသူတော်ကောင်းတို့ရဲ့အထူးဦးစားပေးချီးမြှောက်မှုကိုခံယူရဖို့ဆိုတာတွေ့ဆုံမှုအချိန်တိုးတောင်းတာမတိုးတောင်းတာနဲ့ဘာမှမပတ်သက်ပါဘူးတရားတရားအားကောင်းတာမကောင်းတာနဲ့ပဲပတ်သက်ပါတယ်ဒါကြောင့်မလို့မြတ်စွာဘုရားရှင်ကတရားတရားဟာအကောင်းဆုံးအရင်အနည်းပဲအနိုင်မဲ့အရင်အနည်းပဲတရားတရားဟာအနိုင်မဲ့အဖို့လို့လည်းပြောလို့ရတယ်လို့အနိုင်မဲ့အရင်အနည်းလို့လည်းပြောလို့ရတယ်အနိုင်မဲ့အဖို့ဆိုတာကတထာဒုတိယပုရိသတ္တခေါတိဆိုတဲ့ပါဠိကိုကြည့်ပြီးပြောတာ
အနိုင်မဲ့အရင်နေ့ဆိုတာကတတ္တိတဝိတံပုရိသတ္တသစ္ဆာဆိုတဲ့ပါဠိကိုကြည်ပြီးပြောတာပါလောကျင်စိမ့်တဲ့လောကီကံကြီးဘလောက်ပဲရှိရှိငွေအရင်နေ့မရှိဘူးဆိုရင်ဘာစီဝါကြီးမှလုံးလုံးမရတယ်လို့ပဲအချိန်နေတဲ့အခွင့်အလမ်းဘလောက်ပဲကြုံကြုံသဒ္ဓါတရားမရှိဘူးဆိုရင်ဘာကုသိုလ်ကောင်းမှုမှမပြုချက်ပါဘူးငွေအရင်နေ့ရှိတဲ့ပုဂ္ဂိုလ်တွေအချိန်နေတိုင်းကငွေဝင်ပေါက်ဖြစ်နေတယ်
ကိုယ်တော်စေလုံးနေတဲ့အလုပ်ထဲကနေကုသိုလ်အလုပ်အာယုန်ထဲကကုသိုလ်အာယုန်အဖြစ်ပြတိုင်းကကုသိုလ်အဖြစ်ပြပဲဖြစ်ပြနေပဲကြုံကြုံသရတရားသာရှိမယ်ဆိုရင်အဲ့ဒီအဖြစ်ပြထဲကကုသိုလ်ရအောင်မရှိနိုင်ဘူးလားရှိနိုင်နေတိုင်းမဲ့သရတသက်နဲ့ယူလို့ရသလားဆိုတော့မရဘူးပညာရဲ့အကူအညီလေပါမရတယ်ကိုကြုံတွေ့နေတဲ့အဖြစ်ပြကလေးကိုဘလုံးနှလုံးသွင်းရမလဲဆိုတဲ့အသိဉာဏ်ရှိမှသရတရား
န်ရှိမှအဲ့ဒီအလုပ်ထဲကနေကုသိုလ်ရအောင်ယူနိုင်တာဆိုတော့၄၀နေတိုင်းကြီးကြီးကျယ်ငယ်စွန့်နေကြတာပဲလေကြီးကြီးကျယ်ငယ်စွန့်တဲ့အလုပ်ထဲကနေလေကုသိုလ်ယူလို့မရဘူးလားဟိုအလင်းစေတမန်တရားမှာဟောခဲ့ပြီးသားပါကြီးကြီးစွန့်နေကိုစွန့်လိုက်တဲ့ကြီးကြီးကိုစွန့်လိုက်တဲ့မစင်အညစ်အကြေးရေအိမ်ထဲမှာရှိတဲ့ရေအိမ်တွင်းထဲမှာရှိတဲ့ပိုးလောက်ကလေးတွေစားကြပါစေတောက်ကြပါစေညှက်တတ်ကြပါစေဆင်ပြေကြပါစေလို့မေတ္တာစိတ်ထားလေးနဲ့နှလုံးသွင်းပြီးတော့စွန့်လိုက်မယ်ဆိုရင်ကြင်ကြီးစွန့်နေရင်လည်းဒါနကုသိုလ်ဖြစ်သွားတယ်။ဘာဒါနတဲ့တော့မစင်ကြီးကြီးစွန့်မေတ္တာစိတ်ထားလေးနဲ့စွန့်တဲ့ဒါနကိုရှေဒါနရှေစိတ်ရှိမှရှေသရာရှိမှရနိုင်တဲ့ဒါနမလို့ရှေဒါနလို့ခေါ်တာနော်။မစင်ဒါနလို့အတုံးလိုက်တယ်ကြီးနာမည်တက်တော့ကောင်းမှာမလား။မကောင်းဘူးရှေဒါနဆိုတော့နာမည်လေးလှတော့ပြုကျင်တဲ့စိတ်တွေမပေါ်ဘူးလား။မစင်အညစ်ကြီးစွန့်စားကြပါစေတောင်းကြပါစေဆိုတဲ့မေတ္တာစိတ်ထားနဲ့ဆွံ့တော့ဒါနကုသိုလ်ဖြစ်တယ်။ရေငန်းထဲမှာတန်တန်ရှင်းရှင်းစင်စင်ကြဲကြဲဖြစ်အောင်စနေကြလေးဆွံ့နေဆိုရင်သီလကုသိုလ်ဖြစ်တယ်။ယဟန္တန်ကလေးဆိုတော့ဒိဋ္ဌိယဒိဋ္ဌိကုနဲ့အညီပေါ့။လူတွေလည်းပဲစနေကြတန်တန်ရှင်းရှင်းဆွံ့ရမှာပဲ။ကိုဆွံ့ထားတဲ့မစင်ကြီးကြီးတန်တန်ရှင်းရှင်းဆေးကြောခဲ့တဲ့နောက်လူစိတ်ချမ်းသာအောင်ဆေးကြောခဲ့တယ်ဆိုရင်ဆေးကြောနေတာကဝေယဝဆကုသိုလ်လည်းရပြီးသားပဲ။ဟိုကိုမဆွံ့ခင်ရေငန်းထဲဝင်သွားသူများဆွံ့ထားတဲ့မစင်ကြီးကြီးဘောလုံးပေါ်နေတာတွေ့တော့ရောအစင်လည်းမရှိလိုက်တာဆိုပြီးတော့ဒေါသဖြစ်မယ်ဆိုတော့အကုသိုလ်တူမှာပေါ့ကိုညင်ကြီးကိုပစ္စည်းကိုရှင်းမသွားဘူးအစင်တမ်းမရှိဘူးလဲဆိုရင်ဒေါသဖြစ်မှာပဲဟဲ့ငါတော့ဝေယဝုဇ္ဇကုသိုလ်ကြီးပြုတ်ခွင့်ရပြီဆိုရင်တဏ္ဍရှင်ရဲ့ဆေးကြောတုတ်တင်ပြလိုက်တဲ့ဝေယဝုဇ္ဇကုသိုလ်ရတာပေါ့ဥစဉ်တော့ကျေးဇူးတော်ရှင်မဟာကရံဆရာတော်ဖျားကြီးကျောင်းမှာဟိုနေရာဒီနေရာခွေးကြီးပုံလေးတွေတွေ့ပြီဆိုရင်ဖိုးသူတော်လှမ်းခေါ်ကိုရင်လှမ်းခေါ်ဖိုးသူတော်လားဖိုးသူတော်လားဒီမှာနတ်သမီးနတ်သမီးခွေးကြီးပုံတွေဘယ်လိုပြောတာတော့နတ်သမီးလို့ပြောတာနတ်သမီးလို့ပြောရင်ဖိုးသူတော်ကသဘောပေါက်ပြီးခေါ်ပြားနဲ့ခေါ်ပြားနဲ့ဘာဘာခေါ်လဲထဲတဲ့ဟုတ်တင်းလေးနဲ့ပေါ့နော်ထဲတဲ့ဟာလေးသွားပြီးတော့ယူပြီးတော့ခွေးကြီးပုံကျုံပြီခွေးကြီးကျုံတဲ့ကုသိုလ်ကြောင့်နောက်ပေါ်ကျတော့နတ်သားဖြစ်မယ်နတ်သားဖြစ်တော့နတ်သမီးတစ်ဖက်900ဆိုတော့ဒီခွေးကြီးပုံဒီပင်လဲနတ်သမီးမဟုတ်ဘူးလားဒါကြောင့်မလို့ခွေးကြီးပုံတွေခွေးကြီးပုံလို့မပြောဘူးဒီမှာနတ်သမီးနတ်သမီးတဲ့ဒါယောနိတော်မနတိကာရသရာတရားရှိသူရဲ့နှလုံးသွင်းမှာဒါကြောင့်ရေငန်းနဲ့ဝင်သွားသူများဆွနေတဲ့အညီကြီးတွေ့လေဝေယဝဆာကုသပြီးတော့ယူခွင့်ရပြီဟဲ့ဆိုပြီးတော့ဝမ်းမြောက်ဝမ်းသာနဲ့တန့်ရှင်းရေလုံလိုက်ပါနတ်သမီးတွေလို့អော်ရင်អော်လိုက်ဦးပေါ့နော်အဲ့ဒါသီလကုသဝေယဝဆာကုသရေငန်းနဲ့မှဆိုတော့အနန္တတွေကနန်းနေပဲဩစာရုံကတော့မှုအောင်ကြံအမျိုးဆုံးအပြင်မခံပြီးတော့ချက်ပြုတ်လိုက်ကြတာခန္ဓာကိုယ်ရဲ့ရောက်တော့ပြန်ထွက်လာတော့မှုရကြံတဲ့နေ့တခုမှပါမလာတော့ဘူးနန်းစောနေတာပါလားဩဒီခန္ဓာကိုယ်ကြီးနဲ့ထိတွေ့သမျှအရာတွေအလုံးနန်းသွားတာဒီခန္ဓာကိုယ်ကြီးကိုယ်တိုင်ကိုယ်ကညစ်ပတ်နန်းစောနေတဲ့အတုပါကြီးဖြစ်လို့ပဲအတုပါသဘောလေးဆင်ရင်အတုပါဘာဝနာတမထကုသိုလ်လေးလည်းမတူဘူးလားတူပါတယ်ကိလေသာအညစ်အကြေးမှန်သမျှစွန့်ချပြီးတော်မူသောမြတ်စွာဘုရားလို့အရဟံဂုဏ်တော်လေးကိုစွန့်နာလေးနဲ့တွဲပွားလိုက်မယ်ဆိုရင်ဗုဒ္ဓတုတ္တိဘာဝနာကုသိုလ်လေးတူပြန်တယ်မေတ္တာပွားရင်စွန့်မယ်ဆိုရင်မေတ္တာဘာဝနာကုသိုလ်လေးတူတယ်စွန့်ရင်စွန့်ရင်နဲ့စွန့်ရင်စွန့်နဲ့နာရင်နာတယ်ကျင်ရင်ကျင်နဲ့စသဖြင့်စွန့်နေတဲ့အချိန်မှာဖြစ်နေတဲ့ကိုယ်မူယာစိတ်အမူယာလေးတွေကိုတတိပဌာန်းဤတိုင်းရှုသွားမယ်ဆိုရင်လေဝိပဿနာကုသိုလ်ရသွားပြန်တာပဲရေငန်းတဲ့ကျင်ကြီးစွန့်တဲ့အလုဟာသရတရားရှိတဲ့ပုဂ္ဂိုလ်အတွက်တော့ကုသိုလ်အလုပါ
ဒါပေမဲ့ပညာရှိမှအသိဉာဏ်ရှိမှရနိုင်တာနော်တရားတရားလေးရှိမြင်မြင်သမျှအာယုံဟာလေကုသိုလ်အာယုံပဲသိပဲကလေးကြွေတာမြင်နေဆယ်ကျော်တဲ့အရွယ်လေးကြတော့သိပဲကြွေတာလေးကြည့်ပြီးတော့တခိခိနဲ့ရီမာပေါ့လေတို့ရတာမှရီကျင်နေဆိုတာကို20ကျော်အစိမ့်ပိုင်းအရွယ်တော်တစ်စိမ့်ဟိုင်းနေတဲ့သူတွေကြတော့သိပဲလေးကြွေတာကြည့်ပြီးတော့သိပဲကြွေတန်ကြာချစ်သူချေတန်လေးလားသိပဲကြွေတယ်လေးကြည့်ပြီးတော့ပဲချစ်သူချေတန်လေးများလားနဲ့ feeling တွေဘာတွေတက်မသွားဘူးလားကဗျာဆရာတယောက်တို့ကြတယ်သိပဲလေးကြွေတာကိုကလှပတဲ့ကာယံလေးတစ်ခုပေါ့မကြီးဆရာတယောက်တို့ကြတော့သိပဲလေးကြွေတာကိုကနှွဲ့နှောင်းတဲ့စုပ်ချက်ကလေးတစ်ခုပေါ့ခုနဂိတသမားတို့ကြတော့ချိုမြိန်နဲ့လွန်မောဝယ်ကောင်းနဲ့တန်ဆန်လေးတစ်ခုပေါ့ဒါမဲ့လို့သဒ္ဓါတရားရှိတဲ့ပုဂ္ဂိုလ်သဒ္ဓါနဲ့ပညာသဒ္ဓါပညာနဲ့အမြဲတမ်းအရာရာကိုကြည်နေတဲ့ပုဂ္ဂိုလ်တို့ကြတော့သိဝေလေးကျူရာကိုကတန်ဝေကဉာဏ်လေးဖြစ်လို့ဩငါကတော့ငါစိမ့်ဆုံနေတဲ့သိဝေကလေး6သွေးသွားပြီတဲ့ပြမှာတွဲဆန်နေတဲ့သိဝေကလေးကျွေးကြသွားပြီဖြစ်လာတဲ့အရာမှသမျှပြင်ရတာကြီးပါလားမတည်မြဲတဲ့သဘောပါလားအိဋ္ဌမမြဲခြင်းသဘောတရားသိဝေလေးကျူရာကြီးဆင်းခြင်းတန်ဝေကဉာဏ်ဖြစ်ပြန်ဘာကသိဝေလေးကျွေးတဲ့တံဝေကဖြစ်ပျက်ကိုခြေခံပြီးတော့ယုံနံဖြစ်ပျက်ကိုတတိပဏဝိပဿနာဤတိုင်းဆက်ရှုလိုက်တော့ဝိပဿနာဖြစ်ပျက်ဒီမြင်အဲ့ဒီဝိပဿနာဖြစ်ပျက်မြင်တဲ့ဉာဏ်တွေအားကောင်းသွားတော့မဲ့ဉဏ်ဖူဉဏ်ဆိုင်နိဗ္ဗာန်မျက်မှောက်ပြုသိဝေကျွေးတာလေးကြည့်ပြီးတော့ယဟနာဖြစ်ကြပစ္စေကဗုဒ္ဓဖြစ်ကြနဲ့မရှိဘူးလားသိဝေကျွေးတဲ့အာယုံလေးဟာသဒ္ဓါပညာရှိတဲ့ပုဂ္ဂိုလ်တွေကြတော့ကုသိုလ်အာယုံတရားဓမ္မအာယုံမေဖို့အာယုံနိဗ္ဗာန်အာယုံမဲ့ဖို့ရအာယုံစိတ်ကတော့နိဗ္ဗာန်ပေါ့နော်မဲ့ညာဘုညာရစေနိုင်လို့သိပဲကျွေးတဲ့အာယုံလေးကွာမဲ့ဖို့အာယုံပဲဒါကြောင့်တရားတရားဟာအကောင်းဆုံးအရင်အနည်းပဲလို့ပြောတာကိုယ်တို့တရားတွေညာပြဖို့အတွက်လည်းတရားတရားအရင်ဒီဟာအဓိကပဲအတ္တပြာအရင်ဒီဘလောက်ပဲရှိရှိတရားအရင်ဒီမရှိရင်ဘာဒါနကုသိုလ်မှမဖြစ်ပါဘူးအတ္တပြာအရင်ဒီမရှိပေမဲ့တရားအရင်ဒီရှိတော့ဒါနကုသိုလ်ဒီအကြီးကျယ်ဖြစ်တာပဲဟိုလုံကတဲ့နှစ်စိတ်30လောက်ကသခိုင်းမြို့မှာဥဝင်းမောင်ဆိုတဲ့တခါကြီးတယောက်ရှိစိုက်ကနင်းစားရတာကတနေ့လုံးမှာတနေ့စားလက်လုံးမှာစိုက်ကားဆရာဆိုတော့လက်လုံးမှာလားခြေလုံးမှာလားလက်လက်လောက်အောင်မှာဟိုကွေ့ဒီကွေ့ကွေ့အောင်မှာလေလက်လုံးခြေလုံးမှာမဆက်လှရတဲ့တနေ့လုံးတနေ့စားစိုက်ကားသမဘဝပါမချမ်းသာပါဘူးအတ္တပြာမချမ်းသာပါဘူးဒါပေမဲ့တရားချမ်းသာတယ်ခဏရဲ့ရတရတပတ်ခဏရဲ့ရှိတဲ့နေရာမှာ6ရဲ့စိုက်ကားနေနေစိုက်ကားနေလို့ရတဲ့ပတ်စံတွေကလှူဖို့တမ်းဖို့ဆိုပြီးတော့နေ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 စုထားတယ်။စာဝတ္ထီတမ်းပိုက်တဲ့ထိုက်တဲ့တလောက်သုံးပြီးတော့လှူဖို့နေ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 စီစုထားတယ်။ခဏရဲ့မြောက်နေဥပုံတွေဆိုရင်စိုက်ကားလုံးဝမနေတော့ဘူး။6ရဲ့မြောက်6ရဲ့လုံးလုံးစုထားတဲ့ပတ်စံလေးနဲ့သခိုင်းစည်းတဲ့သွားဟိသိဟွေဆိုင်နေသွားဝဲပတ်စံတိတ်မချမ်းသာတော့အသားငါဆိုင်တော့မဝနိုင်ဘူးပေါ့။အသေးရဆိုင်သွားဝဲဥရဲ့အတော်ရဲ့အကိုရဲ့အမရဲ့ကစွမ်းရဲ့တစီငါးမှုဆိုရင်ကျွန်တော်တမတ်နဲ့ရောင်းပါချင်းမရဲ့တစီတကြက်ဆိုရင်ကျွန်တော်ငါးမှုနဲ့ရောင်းပါတဝဲစင်းနဲ့ရောင်းပေးပါကျွန်တော်စားဖို့မဟုတ်ပါဘူးသခိုင်းတောင်မကဘုံကြီးကြောင့်နေသီလာရှင်ကြောင့်နေစာသင်တတ်တွေရိတ်တာတွေတော့လှူမလို့ပါတော့လှူမလို့ဆိုတော့ဟင်းနေဟွေရောင်းတဲ့သူတွေကလည်းတဝဲစင်းနဲ့ရောင်းလိုက်တာပေါ့အဲ့ဒါအသေးရွယ်တွေဆိုင်ကနဲ့အကြည့်တင်းသွားဆိုင်ကနဲ့နင်းလို့ရတဲ့နေရာကြီးနင်းတဲ့နင်းလို့မရတဲ့နေရာမှာကိုယ်တိုင်းဟင်းဒီညိုတွေထမ်းပြီးတော့ဘုံကြီးကြောင့်နေသီလာရှင်ကြောင့်နေစာသင်တတ်တွေကြီးတာဒီအလှဲ့ကြလိုက်ပြီးတော့ထူတာပဲ။ကြောင်ဆွဲဆရာဆွဲပုပ်ကိုဆွဲလည်းမထားပါဘူး။တပတ်တစ်ကြောင်တပတ်တစ်ကြောင်အစဉ်မြင်လဲတပတ်နှစ်ကြောင်လှည့်ပတ်ပြီးတော့ထူတာပဲ။ကြာလာတော့အသေးရရောက်တဲ့ဆိုင်လေးကပတ်စံတောင်မယူတော့ဘူး။ဥဝေမောင်ကြီးကျေးဇူးကြောင့်ကျွန်တော်တို့ကျမတို့သခိုင်းတောင်ကြီးမတက်ဖက်နဲ့ဟင်းဒီညိုတွေအပတ်စဉ်လှူခွင့်ရတာ။ကိုယ်သဘောနဲ့ကိုယ်သာဆိုရင်အခုလိုစာသင်တတ်တွေကြီးတာတွေသွားပြီးတော့ထူနိုင်မှာမဟုတ်ဘူး။ဥဝေမောင်ကြီးကျိုးဆောင်ပေးလို့သာလှူခွင့်ရတာ။ပစံမယူတော့ပါဘူးဝင်းမောင်ရင်ရော့ကစွန်ရဲ့အစီ20ယူသွားရော့ချမောင်ရဲ့အစီ50ယူသွားရော့ခញ្ញချင်းဒီဗဏ္ဍပိတာယူသွားနဲ့အသေးအရွက်တွေလက်ဆောင်ပေးလိုက်ကြရတယ်။အဲ့ဒီပေးလိုက်တဲ့အသေးအရွက်တွေယူပြီးတော့ဝင်းမောင်ကြီးကစခိုင်းတောင်ဘကခွန်ကြီးကြောင့်ပြလာခြင်းကြောင့်ဒီစာသင်တတ်တဲ့ရိတ်တာတွေအလှဲ့ကြလိုက်ပြီးတော့လှူတော့တာပဲ။အတပြာအရင်ဒီမရှိပေမဲ့တရားအရင်ဒီရှိတော့ကုသိုလ်ကောင်းမှုဒါနကုသိုလ်ကောင်းမှုတွေမတိုးဝါသွားဘူးလား။တိုးဝါသွားတယ်။နောက်ပိုင်းကျတော့မန္တလေးကယဟန်ကယဟန်အမအကြောင်းမကြီးတယောက်ကဥဝင်းမောင်ရဲ့တရားတရားသိသွားတော့ချီးမြှောက်တဲ့နေနဲ့စိုက်ကားတစ်စီးလက်ဆောင်ပေးလိုက်တယ်။ငကိုကတော့စိုက်ကားအငှားနင်းစားရတာ
ငါနင်းစားစရာမလိုဘူးကိုပိုင်းဆိုင်ကနဲ့နင်းနိုင်သွားပြီနောက်ပိုင်းကျတော့ဆိုင်ကနံကိုယ်တိုင်းမနင်းတော့ဘူးဆိုင်ကထောင်းစားတယ်ဆိုင်ကရဲ့အညာကြီးထောင်းနိုင်တော့တယ်နောက်ပိုင်းကျတော့ကားတွေပါထောင်းနိုင်သွားတယ်ဒါနာကုသူပြစ္ဆုတ်မမကူအကျိုးပေးသွားတာပါအကျိုးပေးတာခဏထားလိုက်ပါဒါနာတရားတရားလေးအားကောင်းလို့ဟင်းဒီဟိမ့်ရွက်တယ်လူပုံလေးကကြီးညိုစရာမကောင်းဘူးလားကောင်းတယ်အတူယူပါမှာနော် ခုဒီမှာလည်းပဲကံမြတရားဝိရိစကျင့်ပါကလေးကဆိုက်ကဆရာကြီးကတရားနာပိသက်တွေကိုစိုက်ပို့ပြီးပြီးတော့ကုသိုလ်မယူရဘူးလားတရားရင်းနှီးရှိတော့ကုသိုလ်ကောင်းမှုတွေတိုးပွားသွားတာပေါ့သာသနာပြုတဲ့နေရာမှာလည်းအတရားယင်းကြီးကအဓိကမဟုတ်ပါဘူးတရားယင်းကြီးကအဓိကအတရားယင်းကြီးဘယ်လောက်ရှိရှိတရားယင်းကြီးကမရှိရင်သာသနာပြုအလုပ်လည်းမလုပ်နိုင်ပါဘူးသာသနာပြုတဲ့ဆရာကဘုရားအဆုံးအမပြန့်ပွားအောင်လုပ်တာပါ ဖရာတဲတာကြောင်းဆောက်တာတို့ဆွမ်းလောင်းတာတို့ဆိုတာကသာသနာပြုတာမဟုတ်ဘူးကုသိုလ်ပြုတာဖရာအဆုံးမှပြန်ပွားအောင်လုပ်တာကိုတာပြန်ပွားအောင်လုပ်တာကမှသာသနာပြုတယ်လို့ခေါ်တာခုဒီမှာကံမြေကြောင်းတဲ့ကတရားဝိရိကျင့်ပါပြီးတော့ဖရာအဆုံးမှတွေဖြန့်ဝေးနေတာဟာသာသနာပြုတာပဲပေါ့ဥစဉ်တို့တထုံကရွာတကမှာစွန့်လာကြီးဆိုတဲ့တရားတယောက်ရှိကံရပြုတာတရားကြီးပေါ့သူကတရားတရားငွေကြီးအမြင်အမှန်ဆင်းရဲပါတ
ဒီကနေ့ဒီနေ့ကျွန်တော်တို့ရဲ့စိတ်ပို့ပြီးတော့ထက်သန်နေဘာကြောင့်လဲဆိုတော့ခံစားချက်ရှိလို့တုတ်ပါဝဉ္ဇဉ်ကကြေးရွာတွေမှာတချို့ရွာတွေဆိုရင်ရွာလုံးကျော်ဘုရားဘာသာဝင်ဖြစ်ကနေတခြားဘာသာဝင်ကူးပြောင်းကုန်ကြတယ်ဘာကြောင့်လဲဆိုတော့ရွာမှာရှိတဲ့ဆရာတော်သံဃာတော်တွေဘုန်းကြီးတွေကဘာသာရေးအဆုံးမှာမပေးကြဘဲနဲ့ချဲတွဲကြတယ်ချဲထိုးကြတယ်ချဲပေးကြတယ်ချဲနယ်ပဲတစ်
ကိုပြောင်းသွားကြတယ်အဲ့ဒါကိုသိတော့ဘာသာရေးအဆုံးမှဖះအဆုံးမှမသိလို့သာနဲ့အခုလို့ဖြစ်ရတာပဲဆိုတာသိတော့စောလာတကားစောလာကြီးကဘာသာရေးအဆုံးမှတွေသိအောင်ဆိုပြီးတော့ဦးဇင်းတို့ထုတ်ထားတဲ့ရှင်ပါရမီလက်ကမ်းစာစဉ်တရားစာကိုအသေးလေးတွေတူတက်နိုင်တယ်လို့ဆဲဦးတက်နိုင်ဆဲဦးဝဲဦးစိတ်တန်နိုင်ဦးစိတ်ဝဲပြီးတော့တိတ်တဆင်းထိုက်ပြီးတော့ဖြန့်နေဒါလေးဖတ်ကြည့်ပါဖတ်ပြီးတော
ဖြစ်ပြီးဆိုတဲ့သွားယူပြန်တော့ယူနောက်တဲ့အိမ်ပြန်ပြီးတော့ဖြန့်ရှိသမျှစာအုပ်လေးတင်းတဲ့ဆင်းလိုက်ပြီးတော့ဖြန့်အဲ့ဒါဦးဇင်းတို့ကကြားတော့စာအုပ်အသေးလေးရာနဲ့ထောင်းနဲ့ချီပြီးတော့သူ့ကိုပေးစာအုပ်အကြီးကြီးလေးလည်းပေးအဲ့တော့သူကစာအုပ်တွေအများကြီးလိုက်ဖြန့်နိုင်တော့တာပေါ့နောက်တစ်ခါတွေ့ဘာတွေထူးကြလဲမေးတော့ဘေရွာတော့ဖြင့်ရွာလုံးကြီးဗုဒ္ဓဘာသာပြန်ဖြစ်လာပ
တရင်ကောင်းလေးတွေကြားရတယ်အတပြချွတ်တယ်ပေမဲ့တရားမချွတ်တဲ့တော့ဖះဆုံးမှပြန်ပေါအောင်လုပ်တဲ့သာသနာပြုလုပ်ငန်းအောင်မြင်သွားပါတယ်သိမ်းပေါင်းရာထောင်ချီလှူတဲ့ပုဂ္ဂိုလ်တွေတောင်မှသူ့လိုဗုဒ္ဓဘာသာဝင်အဖြစ်စွန့်လွတ်ထားတဲ့သူတွေကိုဗုဒ္ဓဘာသာဝင်ပြန်ဖြစ်လာအောင်လုပ်နိုင်ဖို့မလွယ်ပါဘူးအတပြချွတ်တယ်ပေမဲ့တရားမချွတ်တဲ့တော့သာသနာပြုနိုင်သွားပါတယ်ဒါကြောင့်တရားတရားဟာအကောင်းဆုံးအရင်အနည်းလို့ပြောတာပါကျဆွေးလိုက်ပေါ်တတ်တာရှိရင်တတ်တာရှိရင်စိတ်ကလေးတော့ရှင်းတာပါလိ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 ကိုယ့်ရဲ့စိတ်ကိုပြန်စိတ်ကြည့်ပေါ့တရားနာပေတယ်မယ့်စိတ်တနေ့တနေ့စိတ်နောက်တာများလားစိတ်ကြည်တာများလားစိတ်နောက်တာများတယ်စိတ်နောက်နေတဲ့အချိန်ဟာတရားတရားမရှိတဲ့အချိန်တရားတရားအာနေနေတဲ့အချိန်ပေါ့စိတ်မှသာတရားတရားရှိရင်စိတ်ကလေးကြီးနေရမှာစိတ်နောက်နေချိန်နောက်နေစိတ်ဒီတိုင်းပြတ်မထားဘဲနဲ့ကြီးလာအောင်လုပ်အောင်မယ်ဘယ်လိုလုပ်အောင်လဲဆိုရင်စိတ်ထဲတရားတရားလေးထည့်လိုက်ရမှာပဲစိတ်ထဲမှာသာတရားတရားလေးဝင်သွားပြီဆိုရင်နောက်နေတဲ့စိတ်ကလေးကြီးသွားပါတယ်ခုနရှေ့မှာပြောခဲ့ပြီးပါပြီစိတ်ကြည်လို့ကုသိုလ်ကောင်းမှုတွေပြုဖြစ်သွားတယ်ယုံတရားလေးပေါင်းတော့ပညာဖို့ပေါင်းပြီးသားဖြစ်တယ်ကြည်တရားလေးပေါင်းတော့ကြည်တရားလေးကိုပေါင်းလိုက်မယ်ဆိုရင်တတိကိုလည်းပေါင်းပြီးသားဖြစ်တယ်သမာဓိကိုလည်းပေါင်းပြီးသားဖြစ်တယ်ပင်ဝရိယကိုလည်းပေါင်းပြီးသားဖြစ်တယ်စိတ်ကလေးကြီးနေပြီဆိုရင်တတိလေးကစိတ်ကလေးရင်းမင်းလောလောဆယ်လောရမယ်လို့ကဒီအလုပ်ပဲဆိုပြီးတော့ကိုလောလောဆယ်လောရမယ်အလုပ်ကလေးကိုစိတ်ရဲ့ရှေ့ခေါ်လာပြရတယ်ဇမင်ဆွဲကုတ်ဆွဲပြီးတော့ခေါ်လာပြရတယ်သမာဓိလေးကတတိကလှုပ်ခိုင်းတဲ့အလုပ်ကလေးကိုရည်သွေးကောင်းဆုံးဖြစ်အောင်ပြီးဆိုင်ပေးတယ်
ဝရိယတွေကအဲ့ဒီအလုပ်တွေကိုဆုံးခတ်နိုင်အောင်ပြင်းပြသွားအောင်လုပ်ပေးပါတယ်ကြည်တရာကိုပေါင်းလိုက်ရင်တတိတမာတိဝရိယကိုလည်းပေါင်းပြီးသားဖြစ်သွားတယ်ယုံတရာနဲ့ကြည်တရာနှစ်ခုလုံးပေါင်းတော့တရာကိုပေါင်းလိုက်ရင်ဝရိယတတိတမာတိပညာကိုပေါင်းပြီးသားဖြစ်သွားတယ်တရာကတစ်ဖက်ဝရိယတတိတမာတိပညာကတစ်ဖက်လောကမှာအပေါင်းသင်မိတ်ဆွေတန်ငယ်ချင်းဘောဓာရီဆိုတာက တခါကျရင်တိုင်းသူကကြီးရှင်ကိုကြီးရှင်မဟုတ်ပါဘူးသူရှင်လိုက်ကိုရှင်လိုက်သူ့အလှကိုအလှပဲသူရှင်တဲ့အခါရှင်ကိုရှင်တဲ့အခါရှင်အဲ့ဒီလိုပဲတရားရဲ့ဝရိယတတိသမารိပညာရဲ့အုပ်စုနှစ်စုကလည်းတခါတည်းရန်တရားတရားကရှင်းတယ်တခါတည်းရန်ဝရိယတတိသမารိပညာကရှင်းတယ်တခါတည်းရန်တရားကြောင့်ပဲဝရိယတတိသမารိပညာဖြစ်တယ်တခါတည်းရန်ကျတော့ဝရိယတတိသမารိပညာကြောင့်ပဲတရားတရားဖြစ်တယ် အလွယ်ဆုံးပြောတော့တရားတရားကြောင့်ပဲကုသိုလ်ကောင်းမှုတွေပြုဖြစ်တယ်ကုသိုလ်ကောင်းမှုတွေပြုနေမှလည်းတရားတရားဖြစ်တယ်စိတ်မှာတရားတရားလေးကင်းမဲ့နေတဲ့ရှင်တရားတရားလေးဝင်လာအောင်ဘယ်လိုလုပ်လဲဆိုရင်တော့ကုသိုလ်ကောင်းမှုတွေပြုနေုံပဲကုသိုလ်ကောင်းမှုတွေကိုသတိသမารိဝရိယပညာနဲ့ပြုပေါ့ကိုကအကြောင်းတစ်စုံတရားဖြစ်ဖြစ်တစ်စုံတစ်ကြောင်စိတ်နှောင့်နေတယ်ပညာလေးကစိတ်ကလေးရေးမင်းဘ
ပညာကြီးကလောလောဆယ်နောက်နေတဲ့စိတ်အခြေအနေနဲ့လိုက်လျောညီထွေးတဲ့ကုသိုလ်အလုပ်လုပ်ဖို့အကြံပေးပါတယ်ပညာကြီးညာပေးတဲ့အလုပ်ကိုတတိလေးကပုံဖော်ပေးပါတယ်တမာရီလေးကအဲ့ဒီအလုပ်ကလေးမှာစူးစူးဆိုက်ဆိုက်ကတ်ထားပါတယ်ဝရိယလေးကအဲ့ဒီအလုပ်ကလေးကိုပြီးဆုံးသွားအောင်လုပ်လိုက်ပါတယ် တတိသမารီဝရိယပညာနဲ့ကုသိုလ်အလုပ်တစ်ခုခုကိုဖိပြီးတော့လုပ်လိုက်မယ်ပေပြီးတော့လုပ်လိုက်မယ်ဆိုရင်စိတ်ထဲမှာသရတရားလေးဝင်ပြီးတော့နောက်နေတဲ့စိတ်ကလေးကြည်သွားပါတယ်စိတ်ကြည်မှကုသိုလ်ကောင်းမှုတွေပြုဖြစ်ပါတယ်ကုသိုလ်ကောင်းမှုတွေပြုနေမှလည်းစိတ်ကြည်ပါတယ်တခါတည်းစိတ်နှောင့်နေလို့သရတရားအားနည်းနေတယ်ဆိုရင်ကုသိုလ်တစ်ခုခုထလုပ်လိုက်ပါသရတွေ့အကောင်းဆုံးကတော့ဘုရားကုံတော်ပေါ
ဝင်လေထွက်လေလေးရှုလေနောက်နေတဲ့စိတ်ကြည်ပါတယ်တရားနာလေနောက်နေတဲ့စိတ်ကြည်ပါတယ်အထူးသဖြင့်တော့တရားများများနာရင်တရားတရားတွေတိုးတက်လာပါတယ်တရားများများအားထုတ်ရင်တရားတရားတွေထက်မြက်လာပါတယ်တရားတက်ဖို့အတွက်တရားများများနာပါတရားဆောက်များများဖတ်ပါတရားထက်ဖို့အတွက်တရားများများအားထုတ်ပါတရားနာတဲ့လူကနေ့စဉ်လုပ်နေမယ်ဆိုရင်တရားတရားတွေအားကောင်းနေမှာပါတဲ့တရာနဲ့ထက်တရာတရာတရားဒီတန်လင်ကိုဘဝရဲ့အကောင်းဆုံးသောအဖော်မှန်ဖြစ်ပါလေတရားနာပိဒါများအားလုံးအရဟတမေအရတ္ထဖို့နဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့အချိန်ပြည့်ပြည့်စုံတဲ့တရာတရားအထွတ်ထိပ်ရောက်တဲ့တရာတရားစံချိန်မီတဲ့တရာတရားနဲ့ပြည့်စုံအောင်ကြိုးစားအားထုတ်နိုင်ကြပါစေလို့ဆုမောကောင်းတောင်းရင်းနဲ့ဦးဇင်းတို့ရဲ့အနိုင်မဲ့အဖော်တရားကိုဒီနေရာမှာပဲညီကုန်းချုပ်ပါတော့မယ်တရားနာပိဒါများအားလုံးလက်ဝှေ့ချထားကြပါအရေးကြီးဆုံးစကားတစ်ခွန်းနဲ့တရားညီကုန်ချုပ်ပါမယ်။အပမာဒိနာတံပါဒိတာအပမာဒိနာမမိတ်မလျော့မပေါ့မဆပြင်းပြထက်သန်မှန်ကန်သောတတိတရားဖြင့်တံပါဒိတာသီလသမာဓိပညာဥစွာသောသိက္ခာသုံးပါးတို့ကိုကိုးစီကိုးငါပြည့်စုံအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း။ဒီဟာရဲ့ကုသိုလ်ကောင်းမှုတွေအာရုံပြုပြီးတော့ဆုတောင်းကြအမျှဝေကြရအောင်အားလုံးပဲလိုက်ဆိုပါဣဒံမေပုံညံဣဒံမေပုံညံနိဗ္ဗာနတ္တာပစ္စယောဟောတုဘုရားတပည့်တော်တို့ယနေ့ယခုပြုလုပ်အထုရသောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဝိယဝိသကုသုဓမ္မတဝနာကုသုဓမ္မဒေသနာကုသုအစရှိသောကုသုကောင်းမှုအစစုသည်စေရငြိယရာနိဗ္ဗာန်ချမ်းသာ၏အထောက်အပံ့ဖြစ်ပါစေသတည်းဤကောင်းမှုတို့ဤအဖို့ဘာကကိုဤပဝင်းကျင်၌ရှိကြကုန်သောပုဂ္ဂိုလ်သတ္တဝါများနှင့်တကားစัจ java ဝလာနန္ဒ၌ရှိကြကုန်သောလူနှင့်မြမသတ္တဝါအလုံးတို့အား
ญาติเวบาคงอิญาติเวบาคงอิญาญาอยู่ตัตวะอาลุตุสิทธิ์นัชชาจัมมาฉันตาอยู่ญาญาสันดะญาญาสันดะจีวะจะบาสิ ဆိုလိုက်ရအောင်အယစေမျက်နာ၌ရှိကြသောနတ်လူတတ္တဝါ